ว่าฟ้ากูว่าเนาะฟ้ากูซะฟ้ากูไซน์เลยคราวนี้ตินหาตะติเนี่ยเนาะทุราหมดป่าวอธิกก็ว่ากูเนี่ยกูเนี่ยดีไซน์ของใจกูเนี่ยมวยละฟ้ากูตบอจ่ายเลยสุดที่แต่ว่ากูเนี่ยยาชื่อเนี่ยเอาไซน์นี่ๆๆเนี่ยอย่าๆร้ายของตบอจ่ายอะเมตโนท่าเลยไอ้จังมึงกูเนี่ยไซน์ของเมตโนท่าด้วยในนี้ทุราว่าตะดูใจกู ว่าเราว่าจะดูใจกูทำไมไม่ใส่สระเนี่ยเปล่าเลยงี้เนาะเข้าใจไม่ใจกูทำไมจีรังเข้าใจใจดิเอ้ใจเดียวเปล่าเลยล่ะเนี่ยเนี่ยแบบเพิ่มเลยสระเลยขึ้นมาลุ่มยาวเลยลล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 ล
าแล้วตัวเมียไม่ใจเฉยไม่ใจบ่เนาะไอ้แต่จําบ่รู้ลูกตะโกใจตะမျိုးสิซะรอเลยโอเคทีนี้อ่ะ Oppo เนี่ย 5 and 3 flip บ่เนาะดีโฟน launch ลงตาบ่ดีโฟนโอดีทุกกาลาบ่เนาะอย่าง2อย่างเนี่ยใส่จ่าใส่ท้ายจ่าไว้ลงยาบ่แห่ถ้าก็ดีเนี่ยนี่ซะပြီးတော့ pre order นี่ซะပြီးတော့ละคันเนี่ยบ่เนาะပြီးတော့ဒီโฟนရဲ့อาตาแจ็คดิဆိုလို့ရှိရင်ဟိုอ่ะရဲ့အကြိုက်ဆုံး feature ဆိုတော့ camera ပေါ့ကင်မရာဆိုလို့ရှိရင်လက်ဆက်ဖီဆိုရင်32 megapixel ပါတယ်နောက်တစ်ခုကအဲ Sony flagship sensor 4ခုပါတဲ့အတွက်ကင်မရာကလည်းအရန်ကိုကောင်းပါတယ်ဆိုတော့ဟိုဒီဇိုင်းလေးပိုင်းကလည်းအရန်လည်းလှရဲချစ်စရာလေးပြီးတော့ဟို feature အနေနဲ့လည်းအများကြီးအဟိုကလို clear တက်တက်လို့ဆိုရင်တော့ပိုကောင်းတယ်ပေါ့နော်ဆိုတော့နောက်တစ်ခုကဒီလို GIF လေးတွေလည်းကိုပုံလေးနဲ့လည်းလုံးလို့ရတယ်ဆိုတော့အရန်ကိုသဘောကျတဲ့ဖုန်းလေးတစ်လုံးပေါ့နော်အဲဒီနေ့က Oppo ကဒီမြန်မာပြည်မှာပေါ့နော်ဒီ5 and 3 flip ကိုတရားဝင် launch လုပ်တဲ့နေ့လေးပါအဲ Oppo နဲ့လက်တွဲလာရလဲနှစ်တည်းလဲအများကြီးကြာပြီပေါ့နော် Oppo ကတစ်နှစ်ထက်တစ်နှစ်ကိုဒီ brand image တွေကလဲဟိုအရန်ကိုတဟုန်တုံးတက်လာသလိုနောက်တစ်ခုကလဲထွက်လာတဲ့ product တိုင်းကလဲအရန်ကိုဟိုဘောကလဲအရန်သဘောကျတယ်ဟိုကကိုယ်တိုင်လဲဒီ Oppo ဖုန်းတွေကိုသုံးဆွဲရအရန်သဘောကျတဲ့အတွက်brand master တယောက်အနေနဲ့လည်းအရန်ကိုဂုဏ်ယူပါတယ်ဒါကတော့ဒါသူ့နောက်တာပေါ့နော်မှန်ဆိုရင်အလင်းရောင်ကတငယ်ချင်းဆိုပေမဲ့သူဟိုကထတော့အသက်နည်းနည်းကြီးရယ်ဒါပေမဲ့အဲ့လိုတွေ့ရင်ကသူနဲ့ကိုနဲ့ကကြတော့အဲ့လိုစကြနောက်ကြတဲ့အားရှိရယ်လေအဲ့သူလည်းကိုကိုစနေကြသူဖုန်းထဲမှာဆိုလဲဟိုကဟိုအဲ့လို throw ထားတဲ့ video တွေအဲ့လိုဟိုကစားနေတောက်နေအဲ့လိုအိမ်နေစားနေတောက်နေဟာတာပြောနေရတာသူဖုန်းကဟိုတစ်ခေါက်ကမနန်းစုပြောသလိုပေါ့နော်သူဖုန်းပြောင်းမှာအရန်ကြောက်နေရတယ်ပေါ့အဲ့တည်းမှာတော့ပါတယ်သူနဲ့တွေ့ရစားကြနောက်ကြကြတာပေါ့အဲ့တော့နောက်ပြီးတော့သူတင်လိုက်တာပါမရပါဘူး तू ကတပုတ်ရိုက်ပြီးပြန်သိမ်းသွားပြန်တော့ပြန်တော့မယ် fresh ကတော်တော်ကြပြီး तू နဲ့ကလေအရင်တော့ဆိုရင်ကားရိုက်တွေပါမစုံဘူးအရင်တော့ဆိုရင် music video ရိုက်ကြရယ်ပေါ့နော်အဲ့ဒီခါမှာစုံဖြစ်တယ် MV ရိုက်ကြတဲ့ခါမှာစုံတယ်အဲ့လိုတွေ့ကြအလင်းရောင်လည်းဟိုအရန်ကိုစိတ်ရှင်းတယ်ပြောလို့ဆိုလို့ပြောမလဲနားလည်းနားတယောက်နဲ့တယောက် chemistry မိရယ်ပေါ့နော်ဇာတ်ပြောရဲခါမှာတကယ်ကိုငယ်ပေါင်းကြီးပေါ်ရီလိုပဲအဲနောက်ပိုင်းမှာအလူပညာလုပ်တဲ့ဇာတ်ရိုက်တွေပါလဲစုံတယ်အဲခက်စိတ်စုံလာတဲ့နောက်ပိုင်းမှာတော့တငယ်ချင်းအရင်ချာကြီးတွေဖြစ်သွားတာပေါ့ဟိုဟာလေအလင်းရောင်နဲ့ကြာတော့ဟိုရုပ်ရှင်ကားကြီးတကထွက်ဖို့တော့ရှိတယ်ဒါပေမဲ့ဘယ်တော့ထွက်မလဲတော့မသိဘူးရိုက်ထားရတော့တော်တော်ကြာပြီအဲထွက်တော့မယ်ထင်တယ်ချေဆက်တလန်းဆိုရရုပ်ရှင်ကားကြီးပေါ့နော်ဂရော့ခံရမှာပေါ့ तू ကဝတ်ထက်တော့10နှစ်လောက်ကြီးရဲ့ကိစ္စ तू ကဂရော့ခံရမှာပေါ့ပါဝါပြီဆိုတာလေခိုးလေတူမလေးတွေအဲဒီညီမဝမ်းခွဲလေးတွေဟိုပေါ့နော်ညီမလေးတွေကနေပြီးတော့အဲ့လိုဂရော့တော့ကိုကမနေတတ်ဘူးကိုကပဲသူများကိုဂရော့တာဟုတ်အဲဆရာသမားတွေကိုကြောတယ်အဲမိဘကိုကြောတယ်အဲလူကြီးသူမကြောတယ်အဲကိုရိုင်းကကြောတဲ့အခါမှာစုပေးတာပဲနားထောင်ခဲ့တဲ့လူဆိုတော့ကိုရိုင်းစုပေးပြီးတော့ကိုကိုကြောတဲ့အချိန်မှာမနေတတ်တော့ဘူးအဲအဲ့လိုပေါ့စုပေးတာတော့ကျင့်နေရပေါ့နော်နောက်ပိုင်းကစုတွေပဲပေးရတော့မှာဆိုတော့လေဟုတ်ဒါကတော့ချစ်စရာကောင်းတဲ့အလေးချက်မှာအဲခင်မွန်ကြီးဆယ်ပါကျေပြီဆရာသမားအနန္တနန္ဒ၅ပါးပေါ့နော်အဲ့လိုမျိုးအဲဒီတည်ရွကာလမှာဂါရဝပြုကြောကြရဲဆိုတာဒါချစ်ဖို့ကောင်းတဲ့အလေးထားလေးတစ်ခုပေါ့နော်အဲအဲ့ဒီတည်ရွရောက်ပြီဆိုရနဲ့အဲကလေးတွေအကုန်လုံးကဟိုသူတို့စိတ်ထဲမှာလူကြီးကိုကြောရဲမမိုးရမယ်ဆိုပေမဲ့လည်းတကယ်ကတော့ဂါရဝပြုတာကလည်းမင်္ဂလာတစ်ပါးပဲပေါ့နော်ဒါကဟိုရဲ့စိုင်ဒါက
ဟိုကဗာဂိုပေါ့နော်ဗာဂိုဆိုဗာဂိုဆိုင်းလေးကို crown လေးတင်တာတတိယနေ့တော့ထိုးတာမဟုတ်ပါဘူးအဓိကတော့ဟိုကကိုယ့်ရဲ့ကိုယ့်ရဲ့ဒီ sign ကိုကြိုက်တယ်ကိုယ့်ရဲ့မွေးလာဗာဂိုသဘောကြရဲဆိုဒီထဲမှာကိုယ့်ရဲ့ရရှိရဲ့အဲ့လို sign နေနေနေနန်းနေအရာရာတိုင်းကိုသဘောကြရဲအမျက်တနှိုးထားတယ်အဲ့ကြောင့်မလို့ကိုယ့်ရဲ့ sign ကိုမျက်တနှိုးထားတဲ့အတွက်ဒီညလေးထိုးတာအဲ့လိုတော့လဲမထိုးဒါပေမဲ့ပြောလို့မရလေလူစိတ်ဆိုတာအရင်တော့ဟိုကဖြေကောင်းဖြစ်ရယ်လေဟိုကတတူးကြိုက်ဘူးဟိုကလောကတတူးကြိုက်ဘူးဒါပေမဲ့စိတ်ဆိုတာအမြဲပြောင်းလဲငငယ်တော့ကခောက်ဆွဲမကြိုက်ဘူးဒါပေမဲ့ကြီးလာခောက်ဆွဲကြိုက်တယ်အဲကြိုက်တယ်ကပြောင်းလဲလာနေမြန်အဲဘာဖြစ်မလဲဆိုတာလဲခံမလို့မရတော့လေအဲလောလောဆယ်တော့ပြောတတ်တယ်ဒါလေးတော့ထူတာလေကိုရဲ့အဲဘဝမှာကိုကြိုက်တဲ့အရာပေါ့နော်ကိုကြိုက်နေတတ်တဲ့အရာကြိုက်နေတတ်တဲ့အဲဟာလေးတော့ဟိုအမတ်တရအနေနဲ့ထိုးကြည့်ချင်တယ်ဆိုပြီးတော့ထိုးလိုက်တာချပြီတနှစ်ကျော်ပြီအဲ့ဒါကတော့လူရဲ့စိတ်နဲ့ပဲဆိုင်တာပေါ့ဟာဟိုမပြောတော့ဘူးပေါ့နော်ဟိုကကြာတော့အဲ့လိုမျိုးကြီးတော့မရှိပါလူကသူ့ကြိုက်တဲ့သူသူ့ကြိုက်တဲ့သူဆိုတော့ကိုမကြိုက်တဲ့ဟာကိုလည်းသူများကြိုက်ရင်ကြိုက်မယ်ကိုကြိုက်တဲ့ဟာကိုလည်းသူများကမကြိုက်ချင်မကြိုက်ဘူးပေါ့နော်အဲ့ဒါကြောင့်မလို့လူတကောအကြိုက်တမျိုးစီဆိုတော့လေမပြောတတ်မသေးဘူးလောလောဆယ်တော့အဲလောလောဆယ်ကတော့ဘာလို့ဆိုကိုအလုံးနဲ့ကလည်းအဲဒီအများကြီးရှိနေစင်မပြေတော့လေလောလောဆယ်တော့ခေါင်းထဲမှာတိတ်ပြီးတော့မတွေးထားသေးပါဘူးဟုတ်ကဲ့ဟိုကောချစ်ခင်အပေးချာရဲ့ပရိသတ်တွေအဲဒီ Oppo ချစ်ခင်အပေးချာပရိသတ်တွေအားလုံးကျေးဇူးအများကြီးတင်ပါတယ်ဆက်လက်ပြီးတော့ဟိုကောချစ်ခင်အပေးပေးပါလို့ကျေးဇူးပါ